မင်္ဂလာပါ improve your english tower itlc foundation course day 19ကနေပြောကျေးဇူးလိုက်ပါတယ်ဒီနေ့မှာတော့ sentence structure part 4ပေါ့เนาะနောက်ဆုံးပိုင်းအပိုင်းလေးလေးရရှိလာပြီဖြစ်ပါတယ်အဲ့တော့ဒီနေ့ lesson လေးက lesson number လေးက lesson 13ပေါ့เนาะပြီးတော့နောက် assignment လေးမှာဒီလိုတွဲလို့ရမှာပေါ့ဆိုတော့ assignment number ကတော့7အနေနဲ့လုပ်ရမှာပါဆိုတော့ဒီနေ့တွဲ sentence structure လေးမှာဘယ်လိုမျိုး sentence structure လေးပါမမလဲဆိုတာကိုတစ်ချက်လောက်ကြည့်ကြည့်လိုက်ရအောင်เนาะဆိုတော့ပထမအဦးဆုံး sentence structure လေးကတော့ sentence structure အဆုံပြန်ပေါင်းထားတဲ့ sentence structure လေးပေါ့နော် sentence structure 9 subject plus verb plus object plus manner plus place plus time ဆိုရဲ structure လေးပေါ့ဆိုတော့သူ့အလွယ်မှတ်မယ်အမြန်အတူကောက်လေးနေပေါ့နော်အလွယ်အမြန်မှတ်မိစေမယ်နည်းလမ်းလေးကတော့ဒီ SVOMPT ဆိုပြီးတော့ပေါ့နော်ရှေ့စလုံးလေးနေအမှတ်လိုက်တာပေါ့တူကောက်လေးနဲ့အမှတ်လိုက်တာပေါ့နော်ဆိုတော့ s ဆိုတာကတော့ subject v ဆိုတာ verb o ဆိုတာ object m ဆိုတာ manner p ဆိုတာ place t ဆိုတာ time ဆိုတော့ svo mpt ဆိုတဲ့ structure လေးပါဆိုတော့တတိထိုင်းမိကြလိမ့်မယ်ရှေ့က sentence structure ကြီးမှာတော့ svo ဒါမှမဟုတ် svm svp svt ဒါမျိုးတွေပဲသုံးလုံးသုံးခုစီပဲပေါ့နော်တွားခဲ့တယ်ဒါပေမဲ့အခုတော့သူပေါင်းထားတာ6မျိုးပေါင်းထားတယ်ပေါ့နော်6မျိုးပေါင်းထားရဆိုတော့ဘယ်လိုမျိုးกว่าခြားရလဲပေါ့ဆိုတော့ဒီအပိုင်းမှာကြတော့အရှိရလိုမျိုးဒီတခုချင်းစီပေါင်းတဲ့နေရာပေါင်းတဲ့ဟာတွေကိုပြန်ပြီးတော့အားလုံးပေါင်းစုလိုက်တယ်ပေါ့နော်ပေါင်းစုပြီးတော့သူအစင်တိုင်းပြန်စီလိုက်တယ်ဆိုတော့ဒီဟာတွေကိုကိုပေါင်းလိုက်တဲ့အခါဘယ်ဟာဘယ်နေရာမှာထားမယ်မသိဘူးဖြစ်တတ်တယ်အဲ့တော့ထားပါဦးเนาะဒီလိုမျိုး object တွေရော manner ရော place ရော time ရောပေါင်းလိုက်တဲ့အခါ place ကိုဘယ်နောက်မှာထားမလားဘာလို့ဆို SVP ကလည်းသင်ခဲ့ဘူးတော့နောက်ပြီးတော့ place time ကိုမနနာမှာထားမလားoption နောက်မှာထားမလားဒါမျိုးကြီးပေါ့နော်ဝေဝါးတတ်တယ်ဒါကြောင့်မလို့အဲ့လိုမဝေဝါးအောင်လို့သင်ပေးရပါတော့ပြီးတော့နောက်တစ်ချက်ကကြတော့ကျမတို့ဒီစကားတွေပါပြောတဲ့အခါကျရင်တော့ဒီဟာတွေကရှေ့နောက်တွေလွဲလို့ရတယ်ပေါ့နော်ကိုအဆင်ပြေလို့ပြောလို့ရတယ်ဟုတ်ကဲ့နားလည်ဆိုအဆင်ပြေတယ်ဒါကကျမခဏခဏပြောနေကြပါပဲဒါပေမဲ့ writing ရတဲ့အခါကျရင်တော့သူ့ရဲ့ structure တိုင်းပေါ့မှဖြစ်မယ်ပေါ့နော်အဲ့ဒါမှသာအမှတ်ရအတင်းတဲ့နေရာရမယ်ပေါ့နော်ဆိုတော့စာရေးရင်တော့အစင်ချောင်းအောင်ရေးဖို့အတွက်ဆိုရင်သူ့ရဲ့အစင်စင်ထားတဲ့အတိုင်းကိုကိုကသိနေဖို့လိုရဲ့အဲ့တော့ဒီမှာဒါလေးကိုအတူကောက်မှတ်ထားဖို့လိုတယ်ပေါ့နော်အဲ့တော့ဒါကိုမြန်မာများလာရင်တော့မှတ်မိသွားလိမ့်မယ်နောက်ပိုင်းဒီ course တွေမှာလည်းပါမှာဖြစ်တဲ့အတွက်ကြောင့်မလို့လောလောဆယ်ကတော့သူ့ကိုတစ်ခေါက်လောက်လိုက်ဆိုမယ်ပေါ့နော် SVO MPT SVO MPT ဟုတ်ပြီကဲဒါတွေကဘာကိုညွှန်းတာလဲဆိုတော့လေကျွန်တော်ပြောပြီးပြီပေါ့နော်ဆိုတော့အခု SMS sentence လေးအနေနဲ့ပေါ့နော်ကြည့်လိုက်ရအောင်ဆိုတော့ပထမအဆုံး sentence လေးကတော့ She leaves her dog cruelly at the airport on 21st January 2013ဆိုတော့ဒီလိုမျိုးစာကြောင်းအရှိကြီးပေါ့နော်ကျွန်တော်တို့ရှေ့ရစာကြောင်းတွေကတူတူလေးသုံးခုပဲပေါင်းထားတာဆိုတော့ subject verb object တို့ကတော့အဲ့လိုပဲပေါင်းထားဆိုတော့တူတူလေးဒါပေမဲ့ဒီမှာစပြီးရောရှေ့သွားပြီဆိုတော့ညာချင်းနောက်ကမန္နာရီပါရောပါလာပြီဆိုတော့သူ့ကိုဝါစင်ကခွဲမယ်ပေါ့နော်ဝါစင်ကကတော့စင်ထားတာတော့ဒီမှာပြထားပုံနဲ့နိုင်မယ်စင်ထားတာပေါ့နော်ဆိုတော့ပို့ပြီးတော့ထင်ရှားပါအောင်ဒီမှာ example နဲ့ပြရဲ example မှာကျွန်တော်တို့တေချာပြန်ပြီးတော့ခွဲပြီးပြရမယ်ပေါ့နော်ဆိုတော့ကျွန်မကဒီမှာရေးထားတာတော့အယောင်လေးတွေနဲ့သူ့အမျိုးအစားလေးတွေကိုစင်တူအယောင်စင်တူထားပြီးတော့ရေးပေးထားတယ် sorry ဒီစလုံးလေးတွေနဲ့ပေါ့နော်သူ့ရဲ့အမျိုးအစားလေးတွေကိုအယောင်စင်တူထားပြီးတော့ရေးပေးထားတယ်မရှိဆိုလို့ရှိရင်ပါလေသူက now now နဲ့မှမှ subject ဖြစ်တယ်ဆိုတော့ရှိရအစိမ့်ရောင်လေးအမကျမကလည်းအစိမ့်ရောင်လေးထည့်ပေးထားတယ်ပေါ့နော်အဲ့လိုမျိုးပေါ့ဆိုတော့ရှိဆိုတာ subject နောက်တစ်ခုကကြတော့ please please ဆိုတာဘာလဲ subject ပြီးရင်ဘာလာလဲ verb ဒါကတော့ပုံသေးသဘောမျိုးဖြစ်နေတာပေါ့နော်တချို့နေရာမှာ subject ပြီး verb တန်းမလာလဲရှိရအဲ့ဒါကို sentence structure တန်းမှာလည်းမြင်တွေ့ရလိမ့်မယ်ပေါ့နော်ဆိုတော့ subject လာတယ် verb လာတယ်ဟုတ်ပြီပြီးရင်နောက်တစ်ခုဘာလာမလဲ object ဆိုတော့ her dog ကဘာလေးလဲ object ဟုတ်ပြီနော် object ကဒီမှာနှလုံးဖြစ်နေတာကိုတွေ့ရလိမ့်မယ်ဆိုတော့ the her ဆိုတာဘာလဲဆိုတာ哦ကျွန်မသင်ခဲ့ပြီပြီမှတ်မိလားဗီဒီယိုလေးကို pause လုပ်ပြီးတော့ဖြည့်ကြည့်ပါအောင် her ဆိုတာဘာလဲဖြည့်ရပြီဆိုရင်တော့ကျွန်မနဲ့ဖြည့်တိုက်ရအောင်နော် her ဆိုတာကတော့ determiner pronoun ပေါ့နော် pronoun နဲ့မှာမှာ determiner noun ကိုဘလို့နောင်မျိုးဖြစ်တယ်ဆိုတာညွှန်ပြပေးတာဖြစ်တယ်ဆိုတော့ဒီနောင်ကဒီ dog ဆိုတာမြန်မာလိုဆိုရင်ခွေးပေါ့ခွေးဆိုတဲ့အနံလေးဟာဘလို့နံလေးဖြစ်လဲ har ဆိုတာကမြန်မာလိုဆိုသူမဤခွေးဖြစ်တယ်ဆိုတာကို
ညွှန်ပြပေးရဲ့ဒါကြောင့်မို့သူက determiner determiner adjective ပေါ့နော်ဆိုတော့ဒီ hard talk ဆိုတော့မြန်မာလိုစီလွန်ဘာသာပြန်လိုက်တော့သူမဤခွေးဆိုပြီးတော့အဓိပ္ပာယ်ရတယ်ဆိုတော့ she leads her dog ဆိုတော့ subject verb object သုံးခုဆိုတော့ sentence ကသူကလုံလောက်နေပေါ့နော်အဓိပ္ပာယ်ရပြည့်စုံနေပြီဒါပေမဲ့ကိုကအခြားထပ်ထည့်ကျင်တာရှိရဲဆိုရင်နောက်ပိုင်းနေမှာဒီလိုအစဉ်တိုင်းထပ်ထည့်လို့ရရဲဆိုရဲသဘောတရားကိုပြောကျင်တာပေါ့ဆိုတော့ခုကျမတို့ subject ရဲ့ verb ရဲ့ object ရဲ့ပြီးသွားပြီဆိုတော့သူ့ကိုအဓိပ္ပာယ်ပြန်လို့ရပြီ she leads she leads ဆိုတာသူမကထားခဲ့ဒီ subject verb နှစ်ခုလည်းနေလည်းအဓိပ္ပာယ်ပြန်လို့ရရဲနော်ဒါရှိရတင်ငန်းဆိုင်မှာလည်းပြောပြီးပြီ subject plus verb ဆိုတဲ့ structure လေး she leaves leaves ဆိုတာမလုပ်တာလေထွက်ခွာတယ်ဒါမှမဟုတ်ထားခဲ့တယ်ဆိုတော့သူမကထားခဲ့တယ် her dog her dog ဆိုတာပါလေသူမဤခွေး object သူမဤခွေး go သူမဤခွေး go ဆိုတော့ခွေးကိုသူမထားခဲ့တာခွေးကထားခဲ့ခံရတာဟုတ်တယ်ဆိုတော့သူကခံရသူ object ဖြစ်သွားတယ်ဆိုတော့သူမရဲ့ခွေးကိုထားခဲ့တယ်နောက်တစ်ခုကကြတော့ cruelly cruelly ဆိုတာဘာလဲဆိုရင် manner ပြုမှုပေါ်ပြရဲ့ adverb ကိုပြောချင်တာ adverb of manner m ဆိုတာ adverb of manner ကိုပြောချင်တာဆိုတော့ cruelly ဆိုတာ adverb of adverb ပဲဒါပေမဲ့ဒီအပြုမှုကဘယ်လိုပြုမှုလဲဘယ်လိုမျိုးထားခဲ့ရလဲဆိုတော့ပေါ်ပြရဲ့အတွက်သူက adverb of manner ဒါကတော့ adverb of manner တို့ adverb of time တို့စတာတွေကိုတော့ basic course မှာဆက်ပြီးရောလေ့လာရမယ်ဘလော့ဇယ်မှာတော့သူ့ကို adverb of mannerတို့ကောက်စလုံး m နေနဲ့တည်ထိုင်ရပြီပေါ့နော် so cruelly ဆိုတာမြန်မာလိုဆိုရင်တော့ရက်ဆက်စွာစကားအနေနဲ့ပြောမယ်ဆိုရင်တော့ရက်ရက်ဆက်ဆက်ပေါ့ so ရက်ရက်ဆက်ဆက်ဘယ်လိုထားခဲ့ရလဲရက်ရက်ဆက်ဆက်ထားခဲ့တယ်ဆိုတော့ dt ကိုကျွန်မအဓိပ္ပာယ်ပြန်ကြည့်မယ်ဆိုရင် she leaves her dog cruelly သူမဟာသူမရဲ့ dog ကိုသူမရဲ့ခွေးကိုရက်ရက်ဆက်ဆက်နဲ့ထားခဲ့တယ်ဟုတ်ပြီဒါဆိုရင်တော့ဘယ်နေရာမှာထားခဲ့ရလဲဆိုတာကျွန်တော်တို့သိဖို့ပြောဖို့ပြဖို့လိုလာတဲ့အခါဒီ manner ရဲ့နောက်မှာ place ဘယ်နေရာမှာထားခဲ့ဆိုပြီး place လိုက်မယ်ဆိုတော့ at the airport နေစိတ်မှာထားခဲ့တာဆိုတော့ဒီ ठी ကိုဘာသာပြန်လို့မရအောင်လားဆိုတော့ရတယ်ဆိုတော့ပြန်ကြည့်မယ် she leaves her dog cruelly at the airport သူမဟာသူမရဲ့ခွေးကိုနေစိတ်မှာရရဆက်ဆက်ထားဖြစ်ခဲ့တယ်လို့ဒီပဲပြန်လို့ရတယ်ဒီအဲ့ဒီထဲမှာမှကျမတို့ကကိုဟာက place ပြီးပြီပေါ့နော်ဆိုတော့နောက်ထပ်ပြီးတော့တည်ချင်တာက time ဘယ်ချိန်မှာထားခဲ့ရလဲဘယ်တော့ထားခဲ့ရလဲဆိုရင်ဒီမှာနောက်မှာထပ်ထည့်လို့ရတယ်ဒီနေရာကိုပြပြီးရဲ့နေရာရဲ့နောက်မှာပေါ့နော် place ရဲ့နောက်မှာအချိန်နေနဲ့ထပ်ထည့်လို့ရတယ် on 21st january 2013မှာထားခဲ့တာ2013ခုနှစ် january လ22ရက်နေ့မှာထားခဲ့တာဒီရှိမှာ preposition on လေးကိုသုံးထားတာကိုသတိပြုမိလိမ့်မယ် on ကိုဘာလို့သုံးတာလဲမှတ်မိရင်ဖြည့်ပေးကြည့်ပါအောင်နော်ဒီလိုလေးကိုရပ်ပြီးတော့ဖြည့်ကြည့်ပါဖြည့်ရပြီဆိုရင်တော့ကျွန်မလည်းဖြည့်တိုင်းမယ် on ကိုဘာလို့သုံးတာလဲ in နဲ့ at ထိမသုံးဘဲဘာလို့ on ကိုသုံးတာလဲဆိုရင် 21st ဆိုတာဘာလဲ yet day ဟုတ်တယ်နော်ဆိုတော့ yet day ရဲ့ရှိမှာ on လိုက်တယ်ဆိုပြီးတော့ကျွန်မပြောခဲ့ခဲ့တယ်ဒီ in ထပ်ပေါင်းခြင်းနဲ့ at ထပ်နည်းနည်းပေါင်းခြင်းရယ်ဆိုပြီးတော့ကျွန်မပြောထားခဲ့ဆိုတော့ဒါကြောင့်မလို့ on ကိုသုံးတယ်ပြီးနောက်တစ်ခုကကြတော့ဒီမှာ at the airport ဒီ airport ဆိုရဲနေရာပေါ့နော်လေစိတ်မှာဆိုရဲလေစိတ်ဆိုရဲနေရာရဲ့ရှေ့မှာ at လိုက်တယ် the လိုက်တယ်ပေါ့ so the ဘာလို့လိုက်တာလဲ there ကဘာဆိုတာကိုကျွန်တော်ပြောခဲ့ဗာလေဒီဗီဒီယိုလေးကို pause လုပ်ပြီးတော့ဖြည့်ကြည့်ပါအောင် there ကဘာဖြစ်မလဲအဖြေရပြီဆိုရင်တော့ဒီမှာနေအဖြေတိုက်ရအောင် there ဆိုတာကတော့ determiner article ဖြစ်ပါတယ်determiner ဆိုတာဘာလဲဟာနဲ့တူတူပဲเนาะသူကနာမ်တွေကိုဘာနာမ်ဖြစ်တယ်ဆိုတာတတ်မှတ်ပြရဲ့အဲ့ဒီမှာမှာ article ဆိုတာဘာလဲဘယ်နှလုံးရှိလဲမမီလား၃လုံးရှိတယ်ဟုတ်တယ်เนาะဆိုတော့အဲ့ဒီမှာမှာဘာ article လဲအုပ်စုဘယ်နှစုရှိလဲ article ထဲမှာဟုတ်တယ်နှစ်စုရှိတယ်ဆိုတော့အုပ်စုနှစ်စုထဲမှာ there ဘယ်အုပ်စုထဲမှာပါလဲဘာအုပ်စုတွေလဲပေါ့เนาะအုပ်စုနှစ်စုကဘာအုပ်စုတွေလဲအရင်ပြောကြည့်မယ်ဗီဒီယိုလေးကိုရက်ရက်ပြီးတော့ဖြည့်ကြည့်ပါเนาะကျွန်မပြောနေတာကိုကျွန်မအဖြေတွေကအရင်စောနေရယ်ဆိုရင်ဗီဒီယိုလေးကိုရက်ရက်ပြီးတော့ဖြည့်ကြည့်ပါအဲ့တော့အဖြေရပြီဆိုရင်ကျွန်မလည်းအဖြေတိုက်ရအောင်အုပ်စုက article အုပ်စုနှစ်မျိုးရှိရယ်ပေါ့เนาะကျွန်မရှေ့မှာသင်ခဲ့တယ် definite article နဲ့ indefinite article ဆိုပြီးတော့နှစ်မျိုးရှိရယ်အဲ့ဒီထဲမှာမှ there ပဲအုပ်စုဝင်လဲဆိုတော့ definite article တိကျတယ် article ဟုတ်တယ်เนาะဘာလို့တိကျတာလဲဘာလို့တိကျတာလဲဆိုရင်ဖြည့်ကြည့်ပါဦးဘာလို့တိကျတာလဲဗီဒီယိုလေးကိုရပ်ပြီးတော့ဖြည့်ကြည့်မယ်ပြင်ကျွန်မနဲ့ဖြည့်တိုက်မယ်ဩဘာလို့တိကျတာလဲဆိုရင်ဒီ airport ပြောနေတယ်ပေါ့နော်ခုပြောနေရဲ့သူက
တယောက်ယောက်ကပြောနေမယ်စကားပြောနေမယ်မာကျမတို့ဒီစကားပြောရခါမှာပေါ့နော် speaker ပြောသူရှိတယ် listener နားထောင်သူရှိတယ်အဲ့တော့ speaker ပြောတာနဲ့ listener ပြောတဲ့ speaker ညှိုးနေတဲ့နောင်းနဲ့ listener ပြောနေတဲ့နောင်းကတူတယ် sorry listener နားထောင်နေတဲ့နောင်းကနှစ်ယောက်လုံးကတိတယ်ဆိုလို့ရှိရင်ဒါတိကျတဲ့နန်းလို့ကျမတို့ပြောခဲ့ပေါ့နော်ဥပမာကျမထားပါအောင်နော်ကျမကဒီစကားပြောနေတဲ့ဒူပေါ့ speaker ပေါ့နော်ကျွန်မရဲ့တငယ်ချင်းရှိမယ်ကျွန်မရဲ့တငယ်ချင်းကတော့အဲထားပါတော့เนาะအော်ဂျင်းညီပဲထားပါတော့เนาะဂျင်းညီဆိုရယ်ကောင်မလေးရှိမယ်ဆိုတော့ကျွန်မနဲ့ဂျင်းညီနဲ့စကားပြောနေတာကိုအဲအဲ့တော့ဂျင်းညီဆိုရယ်ကောင်မလေး listener ပေါ့เนาะဆိုတော့ကျွန်မနဲ့ကျွန်မတငယ်ချင်းဂျင်းညီကအခြားကောင်မလေးတယောက်ကြောင့်ပြောနေမယ်အခြားဒီဆာရာပေါ့เนาะဆာရာဆိုရယ်ကောင်မလေးတယောက်ကြောင့်ပြောနေမယ်ဆိုတော့ကျွန်မဂျင်းညီကိုပြောလိုက်တယ်ဆာရာကတော့တော့တအားကို तू ကဟိုရက်ဆက်တယ် तू ကသူ့ရဲ့ခွေးလေးကိုနေစိတ်မှာထားခဲ့တာရက်ဆက်ထားခဲ့တာဒီလိုပုံစံမျိုးကျွန်မပြောနေမှာဆိုတော့ကျွန်မနဲ့ချင်းကြီးကအခြားလူတယောက်ကြောင့်ပြောနေတာဖြစ်တယ်ဆိုတော့ဒီလေစိတ်ဆိုတာဘယ်လေစိတ်လဲဆိုတော့ကျွန်မရောချင်းကြီးရောသိတယ်ဒါကြောင့်မို့လို့ဒီ airport airport ရဲ့ရှေ့မှာတဲလိုက်တယ်ပေါ့နော်ဒါတော့ကျွန်မရှေ့ရစာကိုပြန်ပြီးတော့အမှတ်မိအောင်လို့တစ်ခေါက်ပြန်နှေးပြီးရဲ့သဘောပါဆိုတော့အဲ့လိုသဘောတရားကြောင့် airport ရှေ့မှာတည်လိုက်တယ်ပေါ့เนาะဆိုတော့ at ကရော at ကကြတော့နေရာဒီမှာဘောင်ချင်းဆုံးအတိအကျဆုံးဆိုရင် at ကိုတော့မပြောထားတယ်ဟိုအရင်နေရာဆိုလို့ရှိရင်ဒီ LAN အိမ်နံပါတ်ပေါ့เนาะအိမ်နံပါတ်အတိအကျနဲ့ပေါ်ပြတာတို့ဘာလို့ဆိုရင် at ကိုတော့မပြောထားတယ်အဲ့တော့အဲ့လိုပဲ airport ဆိုတာ airport ဆိုတဲ့နေရာအတိအကျတယ်အဲ့လိုမျိုးဘယ်နေရာလဲဆိုတာအတိအကျပြတယ်ဥပမာ LAN ပေါ့เนาะ LAN ပေါ်မှာရက်ဆက်ထားခဲ့ရေပေါ့ကိုတမိုက်ခွေးလေးကိုရလမ်းပေါ်မှာရက်ဆက်ထားခဲ့အဲ့လိုမျိုးဆိုရင်လမ်းပေါ်ဘယ်နေရာမှာလဲတိကျလားဒီ airport လာမတိကျဘူးဟုတ်တယ်နော်လမ်းပေါ်တော့လမ်းပေါ်ပဲဒါပေမဲ့ဟိုဘယ်နေရာလဲဆိုရဲနေရာနေနဲ့မတိကျတဲ့အတွက်ကြောင့် at ကိုတုံးလို့မရဘူးအဲ့လိုမျိုးလမ်းပေါ်မှာဆိုရင် on ကိုတုံးဖို့ပြောခဲ့ပေါ့နော်လမ်းနေပါ ई street road တို့ရရှိမှာဆိုရင်မတိထားတိတ်ပြောမတိကျရင် on ကိုတုံးဖို့ပြောခဲ့ရဲနောက်တစ်ခုကအဲ့လိုလမ်းထပ်ပူကြဲပြောင်းသွားတယ်ဥမာမြို့တွေရွာတွေဆိုရင် in ကိုတုံးဖို့ပြောခဲ့အဲ့လိုသဘောတရားပဲပေါ့နော်ဒါကြောင့်မို့ at ကိုတုံးတယ်ဆိုတော့ဒီမှာအစိတ်ပိုင်းနေနေပေါ့နော်သူလေစိတ်မှားဆိုရဲဟာကိုပြောချင်တော့ at the airport ဖြစ်သွားတယ်ပေါ့ကဲနောက်တစ်ခုကဒီ proposition တွေအကြောင်းကျွန်မပြန်ရှင်းပြတာပေါ့နော် on နဲ့ at တို့ဘာလို့တုံးလဲဆိုတာပြန်ရှင်းပြတာကဲဒါဆိုရင်ဒီတစ်ချောင်းတော့ကျွန်မတို့တခြားဘာသာပြန်တက်သွားပြီပိုင်းနေတယ်တခြားခွဲတက်သွားပြီပေါ့နော်ဆိုတော့ဘာသာကိုအစဉ်ချောမအောင်တစ်ခေါက်ပြန်ကြည့်မယ်ဆိုရင်ဒီမှာညီမလိုပြန်မယ်ဆိုရင်တော့ဒီမှာထားခဲ့တယ်ဒီမှာခွေကိုရက်ဆက်စွာအဲ့လိုမျိုးပြန်သွားလို့မရဘူးဟိုကအစဉ်ချောအောင်ပြန်ရမယ်အဲ့တော့ညီမကိုညီမလိုဆိုဘယ်လိုပြောရင်အစဉ်ချောမလဲစဉ်းစားကြည့်မယ်နော်ဒီမှာ2013ခုနှစ်ဇန်နဝါရီ21ရက်နေ့မှာဒီမှာရဲ့ခွေလေးကိုလေးစိတ်မှာရရဆက်ဆက်ထားခဲ့တယ်။အဲဒီလိုပြောရဲဆိုအစင်မချောဘူးလားနားထောင်အောင်အဲအစင်ချောရဲပေါ့နော်အဲ့လိုမျိုးပေါ့။အဲ့တော့စကားပြောရဲ့နေရာမှာဒီမှာပြောနေကြတိုင်းပဲအစင်မချောလဲကိစ္စမရှိဘူး။ဆိုင်ရဲ့နေရာမှာအစင်ချောဖို့လိုရောနော်။ကဲဒါဆိုရင်နောက်ထပ် example တစ်ခုကြည့်အောင်။နောက်ထပ် example လေးကတော့ He reads a book patiently at the library in the afternoon. ဆိုတော့သူ့ကိုမျိုးစားခွဲတဲ့အခါတော့ထုံးစံတိုင်းပဲ He ကဘာဖြစ်မလဲ subject reads ကဘာအပုတ်ကဒီ structure လေးကိုကြည့်ပြီးလိုက်ပြောလဲရရယ်နော်အပုတ်ကဘာဖြစ်မလဲ object patiently ကဘာဖြစ်မလဲ manner adverb of manner at the library ကဘာဖြစ်မလဲ place ဟုတ်တယ် in the afternoon က time ဟုတ်ပြီဆိုတော့ဒါမျိုးစားခွဲကြည့်ပြီးပြီဆိုတော့သူဘာသာပြန်ကြည့်ရအောင်နော်ဆိုဒီတခုကိုကျွန်မကဒီတဲမှာပါရဲပေါ့နော်စလုံးလေးမတိလောက်မဲ့စလုံးလေးကိုညီမလိုကျွန်မအတိတ်ပဲပြောပြမယ်အဲ့ဒါကိုလိုက်မှတ်ထားပြီးတော့ကိုယ့်အောင်အရင်ဘာသာပြန်ကြည့်ပါပြီးရင်ကျွန်မနဲ့အဖြေတိုင်မယ်နော်ဆိုတော့ဒီထဲမှာ risk ကတော့လူတိုင်းသိပြီးပြီနော်ဆိုတော့ကျွန်မမပြောတော့ဘူးရှေ့ရတင်ငန်းဆိုင်မှာ backup မှာလည်း action မှာလည်းမပြောပြခဲ့ပြီးပေါ့နော်ပုံလေးနဲ့ drain ဖတ်ဖို့အောင်ပြောခဲ့ဆိုတော့ပြောပြတော့ဘူး book ကဗာလဲ book ကိုလည်းပြောခဲ့ပြီးပြီနော် book ဒါရှေ့မှာပကပ်မှာပဲပါခဲ့တယ် officially officially ကတော့မပါသေးဘူး officially ဆိုတာကတော့စိတ်ရှည်စွာလို့ပြောချင်တာပေါ့နော်စိတ်ရှည်ရှင်းနေအဲ့တော့ဒီဘောမပြောချင်တာစိတ်ရှည်စွာပြီးတော့နောက်တစ်ခုကကြတော့ at the library တော့ library ပေါ့နော် library library ကတော့စာကြည့်တိုင်းကိုပြောချင်တာပါ
afternoon ကတော့တည်ရဲ့ဆိုတော့မပြောတော့ဘူး။ Okay ဒါဆိုလို့ရှိရင်ဒီတစ်ချောင်းလုံးကဘယ်လိုအထိပ္ပယ်လေးတက်ရမလဲဆိုတော့ကိုယ့်အကူပြန်ကြည့်မယ်။ဗီဒီယိုလေးကိုခဏရပ်ပြီးပြန်ကြည့်ပါ။ပြီးရင်တော့ကျွန်မနဲ့ဖြေတိုက်မယ်ပေါ့နော်။ဗီဒီယိုလေးကိုဆက်ကြည့်ပြီးတော့ကျွန်မနဲ့ဖြေတိုက်မယ်။ဆိုတော့ဒီထဲမှာဒီစာကြောင်းလေးကိုအထိပ္ပယ်ပြန်လိုက်မယ်ဆိုရင်တော့ तू က he तू က reads ဖတ်တယ်။ကျမကတော့လုံးလုံးစင်ပါတော့เนาะဒီအပိုင်းတစ်ပိုင်းချင်းစီလိုက်ကျမဘာသာပြန်ပေးမယ်ဆက်စပ်ပြန်ချင်းပါပေါ့เนาะအော်ဒီတလုံးပြီးတိုင်းကျမရှစ်ရှစ်ကိုပြန်ကောက်ပြီးတော့ပြန်တက်အောင်လို့လုပ်ပေးမယ်ဘာလို့ဆိုတော့ဒီလိုမျိုးစာကြောင်းရွှေရဲ့အခါတွေမှာဆိုလို့ရှိရင်ဘာသာပြန်တဲ့သူတွေအနေနဲ့မကျွမ်းကျင်သေးတဲ့သူတွေအနေနဲ့ဒုက္ခရောက်တတ်တယ်ဘာလို့လဲဆိုစာကြောင်းကြီးကအရှိကြီးပဲပြီးဘယ်ကနေဘယ်ကိုပြန်ကောက်ရမယ်မသိတော့တဲ့ပြဿနာပေါ့เนาะမစာကြောင်းနားမလဲတော့တာအဲ့လိုမျိုးဖြစ်တတ်တယ်ဆိုတော့ကျမကိုပြန်တလို့မျိုးရှေ့ကိုပြန်ပြန်ကောက်ကောက်ပြီးတော့ပြန်ဝါမယ်ဆိုရင်နောက်ပိုင်းရောက်ရင်တခါရဲ့အစင်ချောပြီးတော့ဘာသာပြန်တက်သွားလိမ့်မယ်ရှေ့ကိုပြန်ကောက်ဆရာမလို့ပဲ ਨੇ ဆိုတော့အခုလောလောဆယ်မှာတော့မပြင်းမဲနဲ့ကျွန်မနဲ့အတူတူရှေ့ကိုပြန်ပြန်ကောက်တက်ပြီးတော့ဘာသာပြန်တဲ့နီလန်လေးကိုတုံးကြည့်မယ်ဟုတ်ပြီနော်ဆိုတော့အခုစာရေးပေါ့နော် he ဆိုတာ तू ဟုတ်တယ် we ဆိုတာဖတ်သည်စာဖတ်သည်ဆိုတော့ तू ဖတ်တယ်ပြီးရင် a book အမ book ဆိုတာစာအုပ် a book ဆိုတော့စာအုပ်တအုပ်ဆိုတော့ဒီမှာ a သုံးထားတာ a က indefinite article ဘာလို့လဲဆိုတော့မတိကြလို့ပေါ့နော်ပြောတဲ့သူရောနားထောင်နေသူရောပြောတဲ့သူနဲ့နားထောင်နေသူကနှစ်ယောက်လုံးကဒီစာအုပ်ကဘယ်စာအုပ်လဲဆိုတာအတိအကျမတိရဲ့အခါမျိုးမှာဖြစ်တဲ့အတွက် a ကိုသုံးတယ်ဒါကတော့စကားပြောရဲ့အချိန်ကြီးပေါ်လိုက်ပြီး a တို့ they တို့ဟာကြောင်းလဲသွားတယ်ပေါ့နော်ကိုသုံးချင်တဲ့သုံးကိုတိကြရဲဆိုသဲသုံးမယ်မတိကြဆို a သုံးမယ်ဆိုတော့စာအုပ်တုပ်ဆိုအတိတ်ပဲဆိုတော့စာအုပ်တုပ်ကသူကဘယ်ရနောက်မှာလိုက်နေတော့သူကဘာအနေနဲ့လဲဆိုတော့ object အနေနဲ့လိုက်နေဆိုတော့စာအုပ်တအုပ်ကိုဆိုပြီးတော့ပြန်ရမှာပေါ့ဆိုတော့သူဒီစာဖတ်ဒီစာအုပ်တအုပ်ကိုအဲ့ဒါကိုကျမတို့စီလီယံပြန်တဲလိုက်တော့သူဒီစာအုပ်တအုပ်ကိုဖတ်ဒီအဲ့လိုတိပဲဖြစ်သွားမယ်ဒါဆိုရင်နောက်တစ်လုံးတွားရအောင် patiently patiently ဆိုတာပါလေကျမပြောခဲ့ပြီးပြီစိတ်ရှည်ရှည်နဲ့စိတ်ရှည်စွာဆိုတော့စာနဲ့ပြောမယ်ဆိုရင်တော့ရှေ့ရပြန်ကောက်မယ်ဆိုရင်သူဒီစာအုပ်တအုပ်ကိုစိတ်ရှည်စွာဖတ်ဒီစကားနဲ့ပြောမယ်ဆိုရင်တော့သူကစာအုပ်တအုပ်ကိုစိတ်ရှိရှိနဲ့ဖတ်တယ်ဟုတ်ပြီနော်ရရှိရပြီကဲဒါဆိုရင်နောက်တစ်လုံးကြည့်ရအောင်နောက်တစ်ခုကတော့ at the library library ဆိုတာကစာကြည့်တိုင်း at ဆိုတာကမြန်မာလိုပြောခဲ့တယ် night မှာဆိုတဲ့အဓိပ္ပာယ်ဆိုတော့ပေါင်းပြီးပြန်လိုက်တော့စာကြည့်တိုင်းမှာ at the library ဆိုတာစာကြည့်တိုင်းမှာဆိုတော့ရှေ့ရနေပြန်ကောက်ပြီးတော့ပြန်မယ်သူဒီစာကြည့်တိုင်းမှာစာအုပ်တအုပ်ကိုစိတ်ရှိရှိစိတ်ရှိစွာဖတ်သည်ဟုတ်ပြီပြီးရင်နောက်ဆုံးတစ်ခုနောက်ဆုံးအပိုင်းတစ်ခုကဘာလဲဆိုရင် in the afternoon in the afternoon ဆိုတော့ afternoon ဆိုတာဘာလဲနေခင်းဟုတ်တယ်နော်ဆိုတော့ in the afternoon ဆိုတော့နေခင်းပတ်မှာလို့ပြန်လို့ရတယ်ဆိုတော့နေခင်းပတ်မှာဒါဆိုရင်ရှေ့ရနေပြန်ကောက်မယ်ဆိုရင်သူဒီစာအုပ်တအုပ်ကိုနေခင်းပတ်မှာစာကြည့်တိုင်း၌စိတ်ရှိရှိနဲ့ဖတ်တယ်အဲ့လိုမျိုးပြန်လို့ရတယ်ဗောနော်ကျွန်မပြောလိုက်တာစာနဲ့စကားနဲ့ရောနည်းနည်းရောသွားတယ်ပြန်ပြောမှာဗောနော်သူဒီ he သူဒီစာအုပ်တအုပ်ကိုနေခင်းပတ်တွင်စာကြည့်တိုင်း၌စိတ်ရှိစွာဖတ်သည်အဲ့လိုမျိုးပြန်လို့ရတယ်ဒါမှမဟုတ်ရင်သူဒီစာအုပ်တအုပ်ကိုစာကြည့်တိုင်း၌နေခင်းပတ်တွင်စိတ်ရှိစွာဖတ်သည်ဒီလိုမျိုးလည်းပြန်လို့ရတယ်စကားအနေနဲ့ပြောမယ်ဆိုရင်တော့ तू ကနေခင်းပတ်စာကြည့်တိုင်းမှာစာအုပ်ကိုစာအုပ်တော့ကိုစိတ်ရှိရှိနဲ့ဖတ်တယ်ဒီလိုမျိုးပြန်လို့ရတယ်ပေါ့နော်ဒါဆိုရင်စာလိုလဲဘာသာပြန်တတ်မယ်စကားနဲ့လည်းဘာသာပြန်တတ်မယ်နောက်ပိုင်းမှာကျွန်တော် reading မှာလည်းအဲ့လိုမျိုးဘာသာပြန်တဲ့ကဏ္ဍလေးပါလာမယ်ပေါ့နော်စာဖတ်ပြီးတော့ဘာသာပြန်တဲ့ကဏ္ဍလေးပါလာမယ်ဆိုတော့အခုလောလောဆယ်မှာတော့စာချောင်းကိုလိုက်ပြီးတော့ဘာသာပြန်တတ်အောင်ကျွန်မအသေးစိတ်ပေါ့နော်ခွဲခြားစိတ်ဖြာပြီးတော့ပြောပြရပါဆိုတော့ဒီစာချောင်းလေးတွေကိုတခါတည်းဘာသာပြန်တက်အောင်ဒီမှာနဲ့ဒူလိုက်ကြည့်ပါနောက်တစ်ခုကပြီးရင် exercise လေးလည်းလာမယ်အမှားတော့ကိုရေးကျင်တဲ့စာကြောင်းကိုဒီ sentence structure အတိုင်းပေါ့နော်အစင်တိုင်းပြန်ရေးရမယ် exercise ပေါ့လေ့ကျင့်လေးလာမယ်ဆိုတော့စာကြောင်းကိုကြည့်ပြီးရောလဲဘာသာပြန်တက်ဝါမယ်ဒီကိုပြောကျင်တဲ့အကြောင်းအရာကိုလဲဘာသာမြန်မာလိုပြောကျင်တဲ့အကြောင်းအရာကိုလဲဘာသာပြန်ပြီးတော့အင်္ဂလိပ်လိုရေးတက်ဝါမယ်ပေါ့နော်ဒီလိုပုံစံမျိုးလေးပေါ့ Okay ဒါဆိုရင် asymmetry ကိုကြည့်လိုက်ရအောင် asymmetry ကတော့ဒီစာကြောင်းလေးကိုကျမလည်းအစထုံးစံတိုင်းပေါ့နော်ဘာသာမပြန်ပြသေးဘူးဆိုတော့ဒီထဲမှာမသိမှန်စလုံးကြီးကျမအရင်ဆုံးပြောပြမယ် children children ဆိုတာကကလေးများလို့ပြောပါတော့ကလေးတွေတန်တော့က children ပြီးရင် play play ဆိုတာကစားတယ်ကစားသည် happy ပျော်ရွှင်စွာပျော်ပျော်ရွှင်ရွှင် playground
ကစားဝင် night ညကဲဒါဆိုရင်မြန်မာလိုပြောခဲ့ရယ်ဆိုတော့ဒါလေးကိုလိုက်မှတ်မယ်ပေါ့နော်မမှတ်မိလားဘူးမမိလားဆိုဗီဒီယိုပြန်ရိုက်ကြည့်ပါပြန်မှတ်မယ်မှတ်ပြီးွားရင်ဘာသာပြန်ကြည့်ပါကိုယ့်အကိုပြီးွားပြီဆိုရင်တော့ကျွန်မနဲ့အပြေတိုက်ရအောင်နော်ဗီဒီယိုလေးကိုရပ်ပြီးတော့ဘာသာပြန်ကြည့်ပါပြီးဆိုရင်တော့ဗီဒီယိုဆက်ကြည့်ပြီးတော့ဖြေတိုင်းမယ်အဖြေမတိုက်ခင်ထုံးစံတိုင်းမယ်သူ့အမျိုးအစားခွဲမယ်ပေါ့နော်အမျိုးအစားခွဲမယ်ဆိုရင်တော့ the children ဆိုတာပါလဲဆိုတော့ subject ဟုတ်တယ် subject the children ပြီးတော့ play play ဆိုတာ verb subject verb ပြီးရင်ပါလိုက်မလဲ object လိုက်မလားမဟုတ်ဘူးဒီမှာဒီစာကြောင်းမှာ object ရှိလားမရှိဘူးဆိုတော့ object မပါဘူးဆိုရင်စာကြောင်းတစ်ကြောင်းအပြည့်စုံမလားဆိုတာကိုဖြတ်ပြီးတော့မေးလိုက်ပါဦးမယ်ဟုတ်ကွာကိုဖြေကြည့်ပါအောင်ဖြေစုံပါလားဟုတ်တယ်ဖြေစုံတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ရှေ့မှာသင်ခဲ့တယ်စာကြောင်းတစ်ချောင်းရဲ့အင်္ဂါရပ်သုံးခုပဲရှိတယ် subject ရဲ့ verb ရဲ့ပြီးတော့နောက်ဆုံးမှာပါတယ် full stop တို့ question mark တို့ exclamation mark တို့အဲ့လိုမျိုးအမှတ်သားလေးရယ်ဒါလေးပါတယ်ဆိုလို့ရှိရင်ဒီသုံးချက်ပါရင်ဖြေစုံမျိုးပြောခဲ့တယ်ဆိုတော့ဒီမှာ subject လည်းပါပြီး play ဆိုတဲ့ the children ဆိုတဲ့ subject လည်းပါပြီး play ဆိုတဲ့ verb လည်းပါပြီးဖြစ်တဲ့အတွက်ကြောင့်ဒီစာကြောင်းလေးကပြည့်ပြည့်စုံပါပြီ။ဒါပေမဲ့ကိုကထပ်ပြီးတော့ဗောနော်ထပ်ထည့်ခြင်းနဲ့အကြောင်းအရာရှိမယ်။အာ subject verb အပြင်ဗောနော်သူတို့ဘလို့ပြုတ်မှုလဲ။ဘယ်နေရာမှာလုပ်တယ်။ဘာရဲ့အချိန်မှာလုပ်တယ်။စသဖြင့်ထပ်ထည့်ခြင်းနဲ့အကြောင်းအရာရှိမယ်ဆိုရင်ဒါကျွန်မခုပြောရဲ့စဉ်းတိုင်းကိုသုံးဖို့အတွက်အာပြောတာဗောနော်။ဒါကြောင့်မို့ဒီစဉ်းတိုင်းကိုသင်ပေးရဖြစ်တယ်။ဆိုတော့အခုဒီစာကြောင်းလေးမှာချစ်ကလေးရကစားတီဆိုရဲ့နေရာမှာကိုကမရက်သွားခြင်းပဲနဲ့ဆက်ပြောခြင်းနဲ့သူတို့ဘလို့ကစားလဲပြောခြင်းလဲဆိုတော့ဘလို့ကစားလဲဘလို့ကစားလဲဆို happy ပျော်ပျော်ရွှင်ရွှင်ကစားရဲအဲ့ဒါဘာလဲ advert of manner ဟုတ်တယ်နော် advert of manner ဆိုတော့ they play happily ကလေးတွေဟာ sorry ဒါကျွန်မအဖြေတိုက်မယ်လို့ပြောခဲ့ရယ်နော်ဆိုတော့ဒီမှာ happy က advert of manner ပြီးရင်ဘယ်နေရာမှာလဲဆိုတာကိုဖော်ပြခြင်းလဲဆိုတော့ in the playground ကစားခွင့်နဲ့မှာပြီးရင်နောက်ဘယ်ချိန်မှာလဲဆိုတာဖော်ပြခြင်းလဲဆိုတော့at night ညဘက်မှာကဲဆိုတော့ဒီစာကြောင်းလေးကိုခုနကဘာသာပြန်ခိုင်းထားတာအဖြေတိုက်ကြရအောင်เนาะဆိုတော့ဒီမှာဟောစင်ကခွဲပြီးပြီဖြစ်တဲ့အတွက်သူ့ရဲ့အထိပ်ပဲရတော့တစင်ချင်းပြန်မယ်ဆိုရင် the children ဆိုတာကလေးတွေ play ဆိုတာကစားတယ်ကလေးတွေဟာကစားတယ် happily ပျော်ပျော်ရွှင်ရွှင်ကလေးတွေဟာပျော်ပျော်ရွှင်ရွှင်ကစားတယ် in the playground ကစားခွင့်ထဲမှာကလေးတွေဟာကစားခွင့်ထဲမှာပြောပြောရှင်ရှင်ကစားတယ် at night ညဘက်မှာဆိုကလေးတွေဟာညဘက်ရောက်ရင်ဇာခွင်းထဲမှာပြောပြောရှင်ရှင်ကစားတယ်ဒါမျိုးစီလျော်အောင်ဘာသာပြန်ချလို့ရတယ်ဟုတ်ပြီနော်ကဲဆိုတော့ဒီနေရာမှာ object မလို့ကျွန်တော်ခုနပြောခဲ့သလိုပဲ object မလို့မလို့အပ်ဘူးဆိုရင်အတင်းအကြက်ကြီးထည့်စရာမလို့ဒီ structure ကပေါ့နော်ဒီလိုအကုန်လုံးထည့်ဖို့လိုလိုက်နေရမှာဒါအစင်တိုင်းဖြစ်အောင်ပြောထားတာဖြစ်တယ်တော့မလို့အပ်ဘူးဆိုဖြုတ်ချခဲ့လို့ရတယ်နော်ဒါဆိုနားလည်မယ် object မှမဟုတ်ဘူးဇာတ်နဲ့ဟာရင်အဲဒါပဲ subject နဲ့ verb ကလဲလို့ဇာတ်နဲ့ဟာရင်ဆိုရင်ဖြုတ်ချခဲ့လို့ရပါတယ်ဟုတ်ပြီနောက်တစ်ခုပေါ့နော်နောက်တစ်ခုကတော့ sentence structure တန်းပေါ့ sentence structure တန်းကတော့သူ့ဟာသူ့မှာပေါ့နော်ပုံစံတိကျနေမရှိဘူးဒီ gear ကိုတင်ရရွေချက်ကတော့နော် effect ကဒီ location ပေါ့နော်ဒီစာကြောင်းတစ်ချောင်းမှာ effect ရဲ့တည်နေရာက random ဘယ်နေရာမှာဆိုဖြစ်နိုင်နေဆိုတဲ့အထိပ်ပေါ့နော်ကြုံရကြပန်းဖြစ်နိုင်နေပေါ့စကားနဲ့ပြောမယ်ဆိုရင်တော့ effect ရဲ့ဒီနေရာကြုံရကြပန်းဖြစ်နိုင်နေစာကြောင်းနေဆိုတော့စာကြောင်းတိုင်းမှာ effect ပေါ့နော် effect ဟာဖြစ်ဒီဘယ်နေရာမှာမဆိုဖြစ်နိုင်နေကျွန်တော်ရှေ့မှာသင်ခဲ့ရတယ် subject verb ပြီးရင် object effect လိုက်တယ်လို့ပြောခဲ့အဲ့မှာeffect ဟာဘယ်ရဲ့ရှေ့မှာလဲလိုက်နိုင်တယ်လို့လည်းပြောခဲ့နောက်မှာလဲလိုက်နိုင်တယ်လို့ပြောခဲ့အဲ့လိုပဲခုလိုမျိုးစာကြောင်းအရှိန်ကြီးတွေမှာလည်းပဲဒီ effort ပေါ့နော် effort ဟာနေရာတိုင်းမှာလိုက်နိုင်တယ်အဲ့တော့ခုနပြောခဲ့တဲ့ structure ကတော့တကယ် formal ပေါ့နော်ရေးတဲ့အခါမှာခုန structure အတိုင်းရေးရဆိုမှန်တယ်ဒါပေမဲ့ဒီလိုမျိုးရေးရင်လည်းမှားလားဆိုတော့မမှားဘူးဒါပေမဲ့ခုနပြောရဲ့ structure ကတော့ပုံပြီးတော့တင့်လျော်ဆုံးပေါ့နော်ဆိုတော့ဒီလိုမျိုးအခွင့်အရေးမျိုးပေါ့နော်ဘွားစင်ကရေးတဲ့မှာနေရာတိုင်းမှာတွားချင်တဲ့နေရာတွားလို့ရ effort တစ်ခုပဲရှိတယ်အဲ့လိုမှတ်ထားပေးပါကျန်တဲ့ဟာတွေကသူ့နေရာနဲ့သူအဝင်ခွင့်ကြရပါတော့เนาะဖြစ်မရမယ် effort ကတော့မလို့ပါဘူးခင်ဒါဆိုလို့ရှိရင်ပထမဆုံးစာကြောင်းကတော့ကျွန်တော်တို့ပြောပြီးပြီးရှေ့မှာဘာသာပြန်ခဲ့ပြီးပြီးပတ်မိလားတော့မသိဘူးအဲ့မှာတော့ကဇာတော့ she leaves her dog cruelly at the airport ဆိုပြီးတော့ပြောခဲ့ပြန်ခဲ့တယ်ပေါ့เนาะဒါပေမဲ့ cruelly ကဒီရှေ့ရောက်သွားတယ် she cruelly leaves
သူမရဲရဲဆက်ဆက်ထားခဲ့တယ်ဒီလိုဆိုရင်လည်းမမှန်ဘူးလားဆိုအမှန်တယ်ဆိုတော့ subject နဲ့ verb တွေကို adverb ကဝင်သွားတယ်ဆိုတော့ she ဆိုတာက subject cruelly ဆိုတာက adverb of manner leave ဆိုတာက verb hot dog ဆိုတာက object at the airport ဆိုတာက place of 21st january 2013ဆိုတာဗာလေးလေ time ကဲဒါဆိုရင်ကြာတဲ့ဟာရင်အစီအစဉ်ကြာနာတယ်ဟုတ်တယ်နော်ဒီ adverb လေးကတော့ခုန hot dog ရဲ့နောက်ကနေရှေ့ဝင်သွားတယ်အဲ့လိုမျိုးပေါ့နော်ကဲနောက်တစ်ချောင်းကြည့်အောင်နောက်တစ်ချောင်းဆိုရင်လည်းပဲ svo mpt ဆိုရဲနေရာကနေကိုယ်အထွက်ပြီးတော့ဒီဘကိုးဆိုတဲ့ place ပေါ့နော်နေရာရဲ့နောက်ကိုရောက်တယ်ဒီတော့ဒီစာကြောင်းလေးကဘယ်လိုဖြစ်နေလဲဆိုရင် svo pmt ဖြစ်နေတယ်ဒီမှာဆိုရင်လည်း smv opt ဖြစ်နေတယ်ဒါမျိုးတွေတွင်လည်းမကြောင်ဝါစီခြင်းပေါ့နော်မကြောင်ဝါပါနဲ့ဟောဆိုကျမတို့ပြောခဲ့သလိုပဲဒါ adverb ရဲ့နေရာဆုံးတွားနိုင်တဲ့ဇွမ်းတတိကြောင့်ပါလေဆိုတော့ဒီမှာလဲဒါလေးကိုလဲဘာသာပြန်ကြည့်ပါအောင်ဆိုတော့ကျမအတိတ်ပဲလေးလေးကိုပြောပြပေးမယ်ပေါ့နော်ဒါလေးကိုကိုယ်စီလေးအောင်အရင်ဘာသာပြန်ကြည့်ပါ drop ဆိုတာကတော့မောင်းခဲ့တယ်လို့အတိတ်ပဲရတယ် drive ရဲ့ past tense မောင်းနေဆိုရဲ့ drive ရဲ့ past tense drop drop ဘကိုးဆိုတော့ဘကိုးကဘကိုးမျိုးပေါ့နော်ပြီးတော့ carelessly ဆိုတာကဂယုမဆိုင်စွာဂယုမဆိုင်ပဲ 3am ဆိုတာမနက်3နာရီပြောတာ 3am မနက်3နာရီ pm ဆိုရင်ညနေ am ဆိုတော့မနက်ကဲဒါဆိုလို့ရှင်ကျမတို့ဘာသာပြန်ကြည့်မယ်ဗီဒီယိုလေးကိုရက်ပြီးတော့ဘာသာပြန်မယ်ပြီးရင်တော့ဖြေရပြီဆိုဗီဒီယိုလေးကိုဆက်ပြီးတော့ကြည့်ကြည့်ပါကဲဒီခါတော့ကျမကအရှိရနေပြန်ပြန်ကောက်ပြီးတော့မပြန်ပြတော့ဘူးဒီတိုင်းသွားမယ်ပေါ့နော်ဆိုတော့ he ဆိုတော့ to drop ဆိုတော့မောင်းနေ the car ကားကိုသူကားကိုမောင်းနေ to ဘကိုးဘကိုးကိုကားမောင်းနေ carelessly ဒီ ਉ မဆိုင်ပဲနဲ့တတိလက်လို့ပေါ့နော်တတိလက်လို့အဲ့လိုသဘောမျိုးလဲပြောလို့ရတယ်ပြီးတော့နောက်တစ်ခုကကြတော့၃နာရီမှာဟောအကုန်လုံးကို၁၂ကြောင်းတော့ဘာသာပြန်လိုက်တော့ तू ਆ မနက်၃နာရီမှာဘကိုးကိုကောက်ကယူမဆိုင်ပဲနဲ့မောင်းသွားတယ်ဆိုရအတိတ်ပဲမောင်းသွားခဲ့တယ်ပေါ့နော်အဲ့လိုအတိတ်ပဲဆိုတော့သူ့ကို sentence structure ပြန်ခွဲတဲ့အခါခုနကခွဲပြခဲ့သလိုပဲ subject verb object place being manner time ဆိုပြီးတော့ manner လေးက place နဲ့ time ကြာရောက်သွားတယ်เนาะအသေးမှတ်ထားမယ်ပုံစံလေးကတော့ subject svo mpt ကိုသေမှတ်ထားလို့ရတယ်ဒါပေမဲ့เนาะ manner adverb ဟာ manner တစ်ခုလည်းရှိရမဟုတ်ဘူး frequency time တွေလည်းလာလိမ့်မယ်အဲ့ခါကျရင်သူ့ရဲ့နေရာနေထားတွေအရွေ့ဝါနေမယ်အဲ့ခါကျတော့အသေးမှတ်လို့မရဘူးပေါ့နော်ဒါပေမဲ့အခုအနေထားရတော့ရှေ့ရဟာလေးကိုသေမှတ်မယ်နောက်ကဟာလေးကတော့ adverb ဟာခုန structure လေးမှာမှသူဟာနေရာတိုင်းကိုတွားလို့ရတယ်ဆိုပြီးတွဲမှတ်လိုက်မယ်ဒါဆိုရင်တော့မရှုပ်တော့ဘူးပေါ့နော်အဲ့တော့နောက် example တစ်ခုနောက် example တစ်ခုကတော့ the teacher ဆိုတော့ teacher ဆိုဆရာမက teacher အတန်တော့က teacher နော်ပြီးရင် teachers teachers ဆိုတာသင်ကြားတယ် lesson ဆိုတာသင်ခန်းစာများclass ဆိုတာအတန်း patiently ဆိုတာကတော့စိတ်ရှည်စွာဒါရှိမှလည်းပါတယ် patiently စိတ်ရှည်နဲ့စာဖတ်တာဆိုတော့ကဲဒါလေးကိုလည်းကျွန်တော်ကအခုပြောသွားရင်မြန်မာစကားလုံးကြီးစုစည်းပြီးတော့တင့်လျော်အောင်ဘာသာပြန်ကြည့်ပါအောင်ဗီဒီယိုလေးကိုရပ်ပြီးပြန်ကြည့်ပါပြီးပြီဆိုရင်ကျွန်မနဲ့အဖြေထားရအောင်အဲ့တော့အဖြေမှန်ကတော့ဆရာမဟာသင်ခန်းစာတွေကိုအတန်းထဲမှာစိတ်ရှည်စွာနဲ့သင်ကြားတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ကဲဒီမှာလဲပဲတခုပြောင်းနေရသတိထားမိလိမ့်မယ်။ဘာပြောင်းနေရလဲ။ပြောင်းနေရလဲ။ဆိုတော့အချိန်ပြောင်းနေရပါ။ time ပြောင်းနေရ time မပါဘူးဟုတ်တယ်နော်။ဆိုတော့ဒီလိုမျိုး time မပါဘဲနဲ့လဲရေးလို့မရဘူးလား။ရေးလို့ရရင်ခုန object ဖြုတ်ထားခဲ့တယ်လို့ပဲ။ကျွန်မနောက်ဆုံးကြောင်းနေမှာဆိုတခုမဟုတ်တခုဖြုတ်ခဲ့။ဘာလို့ဆိုတော့ဒါတွေပါမှဖြစ်မယ်။မပါရင်ဖြစ်ဘူးမတွေးစေချင်တော့အဲ့လိုမျိုးမဟုတ်အောင်မတွေးအောင်လို့ကျွန်မထက်ဖြုတ်ဖြုတ်ထားတာပေါ့နော်စာကြောင်းနောက်ဆုံးကြောင်းနေမှာတခုမဟုတ်တခုခုန object ဖြုတ်တယ်ဟူတော့ time ဖြုတ်ထားတယ်ဆိုတော့သူကအချိန်ကိုအချိန်ကိုမဖော်ပြကြင်ဘူးထည့်စရာမလိုလေဟုတ်တယ်မလားဆရာမကစာသင်ခန်းထဲမှာသင်ခန်းစာရေးစိတ်ရှည်နေတဲ့တင်တယ်ဘယ်ချိန်လဲဘယ်ချိန်မဆိုဒါဆိုရင်ထည့်စရာမလိုဒါမှမဟုတ်ဘယ်ချိန်လဲဆိုတော့ဖော်ပြစရာမလိုဒါဆိုရင်ထည့်စရာမလိုလို့မျိုးပေါ့နော်ဆိုတော့သူ့ကိုမျိုးစာခွဲကြည့်ရဲ့အခါမှာလဲ the teacher ဆိုတာကဘာလဲ subject teacher ဆိုတာက verb သင်ကြားသည်သင်ကြားရဲ့ verb ပြီးွားရင် lesson ဆိုတာကတော့ object ပြီးရင် in the class ဆိုတာ place ဒီနေရာမှာတော့ manner ဘယ်ရောက်သွားလဲ
SVO O လဲမပါ O ပါတယ်เนาะ SVO P M ဖြစ်သွားတယ် MPT မဟုတ်ပဲเนาะ PM ဖြစ်သွားတယ်ဆိုတော့ဒီလိုမျိုးလဲရတာပဲ Officially ကဒီရှေ့က P ရဲ့ရှေ့မှာဝင်လို့မရလား The teacher teaches the lessons patiently in the class ဆိုလဲရတာပဲဒီ teacher နဲ့ teacher ရဲ့ရှေ့မှာဝင်လို့မရလားဆိုတော့ရတယ် The teacher patiently teaches the lesson ဆိုလဲရတယ်ဒီ teacher ရဲ့ရှေ့မှာဝင်လို့မရလားရတယ် The teacher teaches patiently the lessons ဆိုလဲရတာပဲပေါ့နော်နေရာတိုင်းမှာဝင်လို့ရတယ်ကဲဒါဆိုလို့ရှိရင်เนาะ sentence structure 9နဲ့10ပေါ့เนาะနောက်ဆုံး structure လေးဖြစ်တဲ့9နဲ့10လေးကိုအခုကြာသွားပြီကိုယ်တိုင်လည်းမျိုးစားလေးတွေခွဲတက်သွားပြီဘာသာလဲပြန်တက်သွားပြီဆိုတော့ထုတ်စံတိုင်းဒီမှာ notes taking လေးလုပ်ကြပါမယ် notes taking ကတော့ဒီ course ထုတ်ခိုင်းထားတဲ့စာအုပ်ထဲမှာအခုဗီဒီယိုမှာပါတဲ့အကြောင်းအရာတွေကိုထုတ်စံတိုင်း notes မှတ်မယ်ပြီးသွားလို့ရှိရင်เนาะ SVO MPT structure နဲ့ကိုယ်ပိုင်စာကြောင်း3ကြောင်းဖန်တီးကြည့်မယ်ပြီးရင်เนาะဒီမှာရေးထားတာလေးကSVO PMD ဖြစ်နေရပါတော့ဆိုတော့ဒီမှာဒီ M လေးကခိုက်တဲ့နေရာဝင်လို့ရတယ်เนาะ PMT မှမဟုတ်ဘူးဒီ C ပေါ့เนาะနံပါတ်C က PMT မှမဟုတ်ဘူးတိုက်တဲ့နေရာ SVO M sorry SVM OPT ပဲဖြစ်ဖြစ် SVO P TM ပဲဖြစ်ဖြစ်ပေါ့เนาะတိုက်တဲ့နေရာဝင်ပြီးတော့အစားကြောင်း၃ချောင်းဖန်တီးရပါမယ်ဒီပေါ်ကတော့ဒီစဉ်တိုင်းဖြစ်ရမှာเนาะ M က O နဲ့ဖြေကြမှာရှိနေရအောက်ကတော့မရှိလဲရတယ်ဆိုတော့အဲ့လိုပုံစံလေးနဲ့ဖန်တီးရပါမယ်အဲ့တော့အဲ့လိုလုပ်ထားတယ်ပေါ့နော် notes မှတ်ထားတယ်ပြီးတော့စာကြောင်းလေးဖန်တီးထားတဲ့ notes လေးတွေကို Facebook group မှာတင်ထားတဲ့ day 19 video link post အောက်မှာ comment မှတ်ပေးရမယ်ပြီးရင်လည်းဒီ YouTube video လေးမှာ download မှတ်ပေးရပါမယ် download ချင်းဒီပေါ်မှတ်ပေးရပါမယ်ကျွန်မတို့ပြောထားတဲ့အတိုင်းကို identity challenge ကပြီးဖို့အတွက်နည်းနည်းပဲကျန်တော့ပေါ့နော်နှစ်ပတ်လောက်ပဲကျန်တော့ရယ်အဲ့တော့အဲ့ဒီ challenge ပြီးပြီဆိုရင်ထုံးစံအတိုင်းကျွန်မတို့ပြောထားတဲ့အတိုင်းပေါ့နော်အာဒီBasic course lambda basic course အတွက် discount 10% နဲ့ပေးမယ်ပြောထားရဲဆိုတော့ identity challenge ပြီးလို့ discount က10ပေးမှာလားဆိုတော့မဟုတ်ဘူးကျမတို့ဒီ done ဆိုတာလေးဒီမှန်ထားလားဆိုတာ like ဆက်အောင်မှာပေါ့နော်တယောက်ချင်းစီမှာ like ဆက်မှာဖြစ်တယ်ဒါကြောင့်မို့လို့ okay done နေမရေးထားဘူး identity ပဲရေးထားရဲဆိုရင်ကျမတို့ကအကျုံးမဝင်ဘူးပေါ့နော်ဒါကြောင့်မို့လို့ done ဆိုတာမှန်ဖြစ်အောင်လည်းမှန်ပေးပါပြီးရင်နောက်ဆုံးတစ်ခုကတော့အခုဒီ post လေးပေါ့เนาะ Facebook group မှာတင်ထားတဲ့ post လေး link မှာ assignment link caption လေးပေါ့เนาะ post လေးမှာ assignment link caption လေးထည့်ပေးထားပါတယ်အဲ့ထဲမှာလည်း assignment လေးဝင်ပြီးဖြည့်ပေးရပါမယ်ဆိုတော့ဒီဟာလေးပြီးပြီဆိုရင်တော့ဒီနေ့ drop ကတော့လေ့လာစရာလေးနေခြင်းစရာလေးရပြီးသွားပြီပေါ့เนาะ Okay ဒါဆိုလို့ရှင်တော့ဒီနေ့သင်ခန်းစာလေးကိုအဆုံးထိပေါ့เนาะအာတခြား live ပြီးတော့နားထောင်ပြီးတော့မှတ်သားပေးခဲ့ကြရဲအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ဆိုတော့နောက်နေ့ပေါ့เนาะဒီမနက်ဖြန်ပေါ့မနက်ဖြန်ဆိုရင်တော့ assignment ဖြေရမယ်ပေါ့နော် assignment ဖြေရမယ်ဒီကျမတို့ပြောသွားခဲ့တဲ့ sentence ဒီနေ့ sorry မနက်ဖြန် assignment မရှိဘူးပေါ့နော် sorry ပါ assignment ကျမတို့ဒီ sentence တွေကဒီရက်တွေနဲ့တခါလေးတွဲပြီးတော့တင်တာဖြစ်တဲ့အတွက် assignment တော့မရှိဘူးပေါ့နော်ဆိုတော့မနက်ဖြန်ကြာရင် post key စာပြီးပေါ့နော် post key နဲ့ပတ်သက်တဲ့ techniques လေးစာပြီးဆိုတော့အားလေးလုပ်ရပါမယ်ဆိုတော့အားလုံးကိုကျေးဇူးတင်ပါတယ်တတား